Aku didn't say that in our own, now remove my patamazo, Jane, long as I want to go fancy be. A don't you get it, this year will Michel Piazzi gets where the new didn't say my pepare. Now remove new pelema, your washing worry net will be below Lucia, cause I want to go fancy be. Long as I want to don't you get it, this year go, down when she do rega, Michel Piazzi get a lutiavare. Tilo Michel Piazzi Jango, a manly yak wet, Tata and Piabra went to my mashla, though you need Nana by my pillow care up your pare. Soup on tire, long as I don't carry a Michel move pillow jango. ညဝရီခရိုင်အုပ်ချုပ်ရေးမှုခရိုင်ရဲတပ်ဖွဲ့မှုညနယ်ရဲတပ်ဖွဲ့မှုတို့ကပြုလုပ်ပေးခဲ့ကြပါတယ်အဲ့လိုပြုလုပ်မှုကိုဒေသခံပြည်သူတရားခန့်ကလာရောက်ကြည့်ရှုခဲ့ကြပါတယ်ညဝရီမှာအာဝါဒေလိုခေါ်တဲ့စက်ပွဲကစားဝိုင်းပြုလုပ်မှုဟာဆယ်စုနှစ်နှစ်ခုလောက်ထိရှိခဲ့တာဖြစ်ပါတယ်ဒီလိုမျိုးဖန်ဆီးပြီးမီးရှို့မှုကတော့ပထမဆုံးအကြိမ်ဖြစ်တယ်လို့လောင်ကစားပစ္စည်းမီးရ
24လုံးတို့ကိုဖမ်းဆီးရမိကမိရှုခဲ့တာဖြစ်ပါတယ်။ဒီလိုလုံဆောင်ခဲ့ပေမဲ့လောင်ကစားဝိုင်းနဲ့ဆက်ရှိနေမယ်ဆိုတာကဖမ်းဆီးမှုတွေပြုလုပ်ခါအခုလိုပဲမိရှုဖြက်ဆီးမှုတွေဆက်လက်ပြုလုပ်အောင်မယ်လို့မြောက်ရီခရိုင်မှတာဝန်ရှိသူတို့ရဲ့ပြောကြားမှုရသိရပါတယ်။ຫນွေອູ້ປောက်ຢາດີຍောက်ລາລະແນ່ຍາຣີມິວປາວວິນຈິນມາລາວກະຊາໄວແນ່ຕ້ວບີປິຫຼົເລຊີແຊບປ່ວຍບາ20ຈໍຄັ້ງຊີແຫຼະລູຕີຢາບາໄດ້ຊິ